ကျွန်တော်ပြောချင်တာကိုတနေ့ကဆရာတော်ဖျားယူဒီကောင်နေပြစ်တတ်တယ်ရွှေကျင်ဆရာတော်ဖျားကြီးကိုမင်းတို့ပြစ်တတ်လိုက်တယ်စကားစပြစ်တတ်လိုက်တယ်လို့ကျွန်တော်ပြောတာအခုကတော့နာစကားကជីជីမမကိုတတ်တာစကားစကားတတ်တာအဲ့ဒါကိုကျွန်တော်ရေးတင်ခဲ့တယ်လေကျွန်တော်တင်ပြီးတော့မှအဖြေတွေရှင်းရှင်းလင်းလင်းကွက်ကွက်ပြပြဖြစ်လာကြတာလေအရင်ဆုံးစကားစတတ်ပါတယ်လို့ပြောတာကျွန်တော်ဘာဖြစ်လို့လဲဆိုတော့ဒီကောင်นี่ဘလောက်တောင်အုံနှောက်မရှိလဲဆိုတော့ကျွန်တော်ပြောပြမယ်ပတ်ဝန်းကျင်ကြီးရှိနေနိုင်ရန်အားလုံးမှာနားတွေရှိနေဒီပတ်ဝန်းကျင်ကသူတွေကျွန်တော်ကိုပြောပြဒီကောင်นี่သတင်းပညာလည်းမတတ်ဘူးဗျာမတတ်တော့လှုပ်ချင်ရလှုပ်တာဗျာဆိုတော့ပေးခြင်းနဲ့မဆိုင်ကဘာလဲဆိုတော့အကုန်လုံးလည်းလိန်ပြီးပြီအခုဆရာတော်ဖျားကြီးကိုတတ်တာဒီကောင်နေကားစားဒီကောင်နေထက်လိန်တယ်ဟဲ့ဘလောက်တော့အချင်းနေသိုးတယ်လဲဆိုတော့ဆေးရုံတစ်ခုရောက်သွားတဲ့ driver ကိုပတ်တီးစီပြီးဆေးကုပြီးတဲ့အချိန်မှာမန္တလေးတိုင်းတိုင်းပူနဲ့အဖွဲနော်ပြီးတော့မြဝတီတည်င်းဌာနကပါမိုးဟိပါတယ်နော်မိုးဟိအကျိုးမိုးဟိမှာပါအဲ့ဒီ driver ကိုသူတို့ကြိုတင်ရေးလာတဲ့စာနဲ့လိန်ပြီးတော့ကျင်ညာခိုင်းတယ်ဗျာပြောခိုင်းတယ်ဗျာခလေးကွက်နေကဲစဉ်းစားကြည့်ဗျာဖြစ်တယ်လားဖြစ်တယ်လားလို့ဟောအခုအဲ့ဒီကားထဲမှာပါတဲ့ဆရာတော်ဖျားကြီးကိုယ်တိုင်ကထုတ်လဲပြောရောအကုန်လွဲကုန်ပြီလေဗျာဒရိုက်ဘာကိုပဲအနိုင်ကျင့်လို့ရမှာပေါ့ဟိုဒါရွှေကျင်ဂိုင်းအဖွဲ့ဝင်ဆရာတော်ဖျားကြီးတွေလေဗျာဆိုတော့ဒဏ်ရာရထားတဲ့ဘုံကြီးကိုညဆယ်နိုင်ထိုးမှခေါင်းကမှန်စားကိုဆွဲထုတ်ပြီးဆေးထည့်ပေးတာတဲ့ကျင်ဘလော့ဘိုင်ယာလဲဆိုတော့လိုချင်တဲ့ဥစ္စာကိုပြောခိုင်းနေတာတဲ့ဘုန်းကြီးကလည်းမပြောဘူးတဲ့အဲ့ဒီဘုန်းကြီးတွေအားလုံးငယ်ပြူတွေစာတတ်ပေတတ်တယ်ပညာတတ်တယ်ငယ်ငယ်လေးတွေကကိုရင်ဘဝယဟန်ဘဝနော်ဘဝဘောင်းဆောင်ကြော်ဖြတ်ပြီးတော့ဗုဒ္ဓစာပေတွေကိုနော်အထူးတစဉ်လေ့လာပြီးတော့ဝီနီတိတ်ခတမာတိနဲ့နေတာတမာတိလည်းမရှိဘူးဝီနီလည်းမသိဘူးတိတ်ခလည်းမရှိတဲ့ဒီခွေးတောင်စားတွေပြောခိုင်းနိုင်ပြောမလားဗျာဟုတ် driver ကတော့ပြောမှာပေါ့ခင်ဗျားတို့မသိလိုက်တဲ့အချက်ကျွန်တော်ပြောပြမယ်မြန်မာနိုင်ငံစံတော်ကြီးနှစ်နိုင်နဲ့မိနစ်20မှာမြဝတီရာကျင်းညာချက်ချင်းကိုတက်လာတာခင်ဗျားကျွန်တော် satellite တွေဘလောက်ကောင်းတယ်လဲဆိုတာခင်ဗျားတို့သိအောင်ကျွန်တော်ပြောပြအဲ့ဒီကျင်းညာတဲ့မိန်းမကအနောက်ကနေအတင်း force ပေးပြီးတော့မြဝတီမှာကျင်းညာနေတဲ့မိန်းမကစာရွက်ကိုဘောမင်ထောက်ပြီးပြောနေတာကဲကြည့်ကြားရထိုက်မယ်โอเคပပီးလေးပြီးတော့အဲ့ဒီဖိုင်ကြီးကိုဖယ်ပလိုက်တယ်နောက်ပြောတက်လာဟာနောက်15မိနစ်မှာနောက်တစ်ယောက်နဲ့ထိုက်ကျင်ညာခိုင်းတယ် PDF နဲ့တိုက်ပွဲဖြစ်တာလည်းမဟုတ်ပါဘူးဗျာဟောင်းနဲ့ point ကိုပဲကျွန်တော်ရှင်းပြပါပြောပါလေအဲ့ဒီရှင်းရှင်းပြောရဒါပေမဲ့အဲ့ဒီနေ့မှာဘာမှမရှိဘူးဘယ် PDF နဲ့မှလည်းတိုက်ပွဲမဖြစ်ဘူးဘာမနိုင်ငံမှာဘလို့ဖြစ်သွားပြီလဲတိလားစစ်သားတယောက်ကတာမန်စစ်သားကနေဘိုးချုပ်ဘူးကြီးမင်းအောင်လှိုင်အထိစစ်ယူနီဖောင်းဝတ်ပြီးတော့အရက်ဘက်ကိုလမ်းလျှောက်မထွက်ရဲတော့တဲ့ဘဝရောက်သွားတယ်ဟာအမှန်ပဲစစ်တိုက်နေတဲ့သူမဟုတ်တော့မှစေကူနေတဲ့စစ်ဘက်ဆိုင်ရာဆရာဝါယူနီဖောင်းသုံးစုံနဲ့အလုတ်ချင်းရတယ်ကြဲကြားလိုက်တိုင်းလေ
โอเคเนาะตูตั้วแม่ซี้ยงอ่ะตู้ไอ้เนี่ยก้าหมัดไต่3ไต่ละเวยดาเอ๊ะด่ากูมะแน่ไอ้งาถั่วยะยัดวอยูนิฟอร์มตะคู่วะโหๆสิทธาอะเส้นบูจี้เส้นบูมู้เส้นบาญาบ่อเปียไม่เอาไล่ที่จันเราပြောดาต้ายปี่มาไอ้หลุผิดตัวล่ะเนาะไม่ตั้วยะเนาะว่าสังเกตไม่กาวมูคุยตรองดาดิออกแตนดาดิคุยมาดาดิกระไดปี่ลงไอ้หลุเว้ยตีดาลิต้ายปี่โดดขะไปเด้คุยเมียวคุยหน่วยดิโลตีดาลิสรุปคุยตุ้ยกันอ่ะมั้ยย้ายอ่ะมั้ยจောက်เค้เนี่ยป่าวอ่ะมั้ยกระไดปี่ลงไอ้หลุน้าเลยล่ะเปียบะมาหลูမျိုးดิก็คุยเนี่ยอดุดูไผ่ดาอะยังช้าเลยล่ะเปียเพราะว่าบะมาနိုင်ငံတနိုင်ငံတော့อ่ะလဲคุยဆိုရင်คุยဝဲစားပဲရှိတာလीဟုတ်တယ်ဆိုတော့คุยတွေ့ရင်တမမဲ့កောင်းကြီးပဲဆိုတော့กุกๆๆคุยမဲ့သိနေတော့ชุนีฟ้าวပြီးတော့လမ်းထွက်မလျှောက်ရဲတော့အလုံချင်းတော့မှအရက်ဝင်နေတော့တာဆင်းယုံနေပြောင်းမှยูนิฟอร์มဝတ်တာဟုတ်ပြီလားအဲ့ဒီစစ်ဆရာဝင်อ่ะလीပြီးဆေးရွားပြန်ရင်နောက်ယူနီဖောင်းတစ်စုံကိုပြန်ပြီးတော့လာတဲ့လမ်းကတက်တက်ပြန်တဲ့လမ်းတက်တက်နဲ့သွားနေကြတယ်။ကဲကြည့်အောင်ဘယ်လောက်ကြီးကြောက်ချီဆိုတော့ကျွန်တော်ကဘာသွားတွေ့လဲဆိုတော့ဒီကောင်နေဂိတ်တွေရှိတယ်။အဲ့ဂိတ်မှမနေဘူး။ဘာလို့အဲ့ဒီဂိတ်တွေ PDF တွေကခဏခဏ drone နဲ့ဘုံလာကျဲတော့မတာတွေပေါ်နေတယ်။တည်သွားတဲ့မတာကလည်းယောကြီးမရ။ဟုတ်တယ်နော်။အဲ့ဒီယောကြီးအားလုံးကိုကင်ထားတာကလည်းမင်းအောင်လိုက်တားရဲ့ကုမ္ပဏီကကင်ထားတာ။ကြားတဲ့အတိုင်းပဲဟုတ်ပြီလားဆိုတော့တေလို့တော့မဖြစ်သေးဘူးဆိုပြီးတော့ဂိတ်ကတက်တက်လူကတက်တက်နေရပြီးတော့စစ်ကားပေါ်မှာထိုင်ပြီးတော့နော်စစ်တစိမ့်စစ်ဟန်ပါတဲ့စစ်အလံပါတဲ့ဂိတ်တွေလည်းမရှိဘူးသူတို့ကမြေတဲကားတို့ကြောက်တဲကားတို့အဲဖောကားဆိုအဲ့ဒါကိုပြောတာအဲ့ဒီကားတွေပေါ်မှာသူတို့ကတက်ထိုင်ပြီးတော့သူတို့ကလုံဆုံရင်းယူတာဂိတ်ကတက်တက်သူတို့ကတက်တက်ဟုတ်ပြီနော်ဆိုတော့ဂိတ်ဖွင့်ခဏခဏ drone နဲ့အစော်ခံရလို့မနေရကြတော့အဲ့ဒါဂိတ်လည်းမဟုတ်ဘူးအခုဖြစ်တဲ့ကိစ္စဆရာတော်ဖျားကြီးတွေကမြန်မာစစ်တပ်လုံခြုံရေးရကန့်တတ်ထားတဲ့ဂိတ်တစ်ခုကိုကားမရက်ပဲကြော်ဖြတ်သွားတာမဟုတ်ဘူးဗျာဆိုးစားချိန်အမိရောက်ဖို့အတွက်ရှိနေတဲ့ကားကိုရှောင်ပြီးမောင်းတက်သွားတာဗျ။ကြားတဲ့အတိုင်းပဲ။သူတို့ကအဲ့ဒီလိုတခိုးလိုလိုဂျဘိုးလိုလိုခွဲလိုလို။အာခင်ဗျားတို့ကျွန်တော်ပြောရင်ရိုင်းတော့မယ်ဗျ။အဲ့လိုမြေတဲကားတွေကြောက်တဲကားတွေပေါ်မှာနေနေရတဲ့ဘဝတွေကနေအဲ့ဒီဖြတ်တက်သွားတဲ့ကားကိုပြစ်တာဗျ။ဘာ PDF နဲ့မှတိုက်ပွဲမဖြစ်မိုးဟေးကိုပြောလိုက်ပါမင်းဆရာပြောနေတယ်တွေ့တဲ့နေရာမှာ32ချောင်းမင်းကိုငါချွတ်ပါမယ်လို့ကြားတယ်နော်မိုးဟေးနော်ခင်ဗျာဗျာဗမာပြည်ကလေတော်တော်အံ့ဩဖို့ကောင်းတယ်အစုတ်အပြတ်ခွေးတောင်းစားတွေဆရာဖြစ်တာဗျာရခိုင်မှာဖုန်းကြီးကြောင်လေးစင်နဲ့3ကြောင်ပုံကျပလိုက်ဘယ်မှာပါတာတယောက်ချီထွက်ပြီးတော့မီးလောင်သွားတဲ့ကြောင်းနေတင်ကန်းနေအတွက်တောင်းဆိုဘူးတယ်မဘာတာဆိုတာခေါင်းထဲမှာဘာမှမရှိဘူးပြောပြချီရဲ့ချီကြောင်းနေရခိုင်ပြည်မှာအန္တရာယ်ဘုံကျဲလိုက်ဘယ်မှာပါတာတယောက်ကသူကဖုန်းကြီးဆိုလဲအေးအေးပဲဖြစ်ဘယ်ဖုန်းကြီးတစ်ပါးကအေးအေးဆိုပြီးတော့ဟာပြောလို့လေရခိုင်ပြည်နယ်မှာမဟာတန်ခိုင်းနယ်ကရခိုင်ပြည်နယ်ရဲ့ဆရာတော်ဖရာကြီးကျောင်းမှာဘုံကျဲခံရတယ်။တော့ဒါတွေပေါ်မှလည်းမသိသေးဘူး။ခွဲမဒါတွေတော့မှဖမလို့ဘူး။မနေ့ကပြန်လုံမှုသွားရှာတဲ့ဘကုတ်ဝင်းနေတိုင်းဝင်းနေမိတိုင်းကိုကျောင်းတိုက်ဆရာတော်ရဲ့ဒီပြန်လုံမှုသွားရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့အတန်ဖာအဲ sorry ဒီရုပ်တံဖိုင်လေးတခုဒီနေ့ Facebook မှာတော်တော်လေးပြန့်နှံ့လာတာတွေ့ရတယ်ပြန့်နှံ့လာတာတွေ့ရတယ်ပေါ့နော်ဆိုတော့ဒီပြန့်နှံ့လာတဲ့ဖိုင်ကိုကြည့်ပြီးတော့ကျွန်တော်တို့ဘာမှအမှတ်ချက်တော့မပေးလို့ဘူးပြီးတော့ဒီဖိုင်ပြန့်နှံ့လာတာကတော့ဟိုဒီနေ့
ဒီနေ့20ရက်နေ့မှာဒီစပြန့်နှံ့လာတယ်အပြန့်နှံ့လာတဲ့အထက်မှာတော့ပြန့်နှံ့လာတဲ့အထက်မှာတော့ဆရာတော်ကဒီကန်30ဆရာတော်ရဲ့မိန်ကြားချက်ဖြစ်တယ်ကျွန်တော်တို့ပြန့်နှံ့လာဗီဒီယိုမှာတော့10မိနစ်ပတ်ချရလောက်ရှိတယ်အဲ့ဒီပြန့်နှံ့မှုတွေမှာတော့ပြောတာတော့ဒီကန်30ဆရာတော်ရဲ့မိန်ကြားချက်ပေါ့နော်မိန်ကြားချက်ဆရာတော်ရဲ့မိန်ကြားချက်ကိုလည်းကျွန်တော်နားထောင်ပြီးပါပြီခင်ဗျားတို့လည်းနားထောင်ပြီးလောက်လို့ထင်တယ်ဒါနဲ့ပတ်သက်လို့ကျွန်တော်တရားမှတ်ချက်မပေးလို့ဖြစ်စဉ်ဖြစ်ရကတော့ဖြစ်သွားနိုင်တဲ့ဖြစ်လိမ့်ဖြစ်တာရှိတဲ့ဖြစ်တတ်တဲ့တဘာဝတော့ဟုတ်တော့ဒါကိုတည့်ပြီးတော့ပုံကြွအောင်လုပ်လို့ရှိတယ်အဲ့ဒါနိုင်ငံတကာနိုင်ငံတစ်ခုလုံးကိုပုံကြွစေခြင်းတက်ကလုပ်လို့ရှိတယ်ဘာမှမဟုတ်တဲ့အကြောင်းအလေးတစ်ခုကနေပြီးတော့လက်ပြလေးတွေကိုတောင်ပန်ခတ်လိုက်တာကဘာကြီးတစ်ခုလုံးပြုတ်ပြသွားတယ်ဆိုတော့ဘာမှမဟုတ်တော့ကြားရအောင်ဆိုတော့ဆရာမျိုးပေါ့အဲ့အဲ့လိုမျိုးပဲပြီးတော့ဒီဖြစ်စဉ်ကြီးကရှင်းပြရင်တော့ဖြစ်လေဖြစ်တာရှိတယ်ဖြစ်လဲဖြစ်တတ်နိုင်တယ်ဖြစ်လဲဖြစ်သွားနိုင်တဲ့ကိစ္စမျိုးတွေဖြစ်တဲ့အတွက်ဒါရှင်းပြရင်တော့သတိထားရမယ့်ကိစ္စတွေပါဖြစ်သွားတဲ့ခင်းချင်းမှလည်းကားကတန်ငါတော့အလံတတ်ထားတဲ့ကားလည်းမဟုတ်ဘူးတန်ငါတစ်စိတ်ကားလည်းမဟုတ်ဘူးဆိုတော့တခါသေးကြကျွန်တော်အများကြီးပြောချင်ဘူးခင်ဗျားတို့ချုပ်ကိစ္စပြောချင်သွားပြောရနည်းနည်းလေးဟိုလက်ပေါက်က